نعم اللي نيكو يه تزي زي يواني دو يا موسى مياغو بو يوي ليني دو لانبي ميان اوتوين تفوي فوي ميني يا اي كدرا لانبو دوين تيني دو موي ميا بو دو تو موسى غلي ميا جا دي كا يزا وين غلي ميا تا تا تفي كدرا لان دي اجي غون تو دو انه يو نغاجي دقان لو في ني دي ကားတစ်စင်း အရှိန်ဖြစ်ဖြတ်မောင်းသွားသည့်အခါ ခြိုက်ထဲမှ ရေတွေ ဖွေးကနေ လမ်းဘေးကို လွင့်စင်ထွက်ကုန်ကြသည် ထို့နောက် ညမိုးတစိမ့်စိမ့် ပြန်ရွာ တစ်ပင်ကြီးတွေ ရိမ့်လှုပ် အိမ်တွေ တုတ်တုတ်မျှမလှုပ်သော မိုးဆွေသည့် ညတညတာ ဖြစ်သည် သူအခုမြင်နေရသော မိုးရေဇက် ဖွေးဖွေးကို အရင်ကြားတွေတုန်းက ရှင်းရှင်းလင်းလင်း မမြင်ဖူးခဲ သူ ညစဉ် ရင်းနှီးမြင်တွေ့နေရသော သူ့အိမ်ရှိမှ အလင်းရောင်သည် ယခုလို လင်းထိန်မနေခဲ သူတို့အိမ်ရှိကို ဖျားကြလာမိ လမ်းဘေးမိတိုင်၏ အလင်းရောင်ကို ဆရာမိုး၏ တဲကလေးက ကာထားသောကြောင့်ပင် ဖြစ်သည် တဲဟုဆိုတော်လဲ ထိုတဲသည် လူတယောက်အိမ်သော ဆန္ဒဆိုင်ကလေးဟု ပြောလျင် ပိုမှန်မည်ဖြစ်သည် ထိုနေ့ညသည် ဆရာမိုး၏ ရက်လယ်ညဖြစ်သဖြင့် ဆရာမိုးတဲကိုဖျက်ပစ်လိုက်ကြပြီဖြစ်သည်ထို့ကြောင့်သူလူမန်းတိတက်စကားကလေးကသူ့အိမ်ရှိကိုရောက်မလာတော့လမ်းဘေးမိတိုင်၏အလင်းရောင်ကိုသူဒီညမှမြင်ရချင်းသာဖြစ်သည်တဲကိုဖျက်ပြီးပုံထားသည့်ပစ္စည်းအဟောင်းနှံများဖြစ်သောဓဏိများဝါကိုလေးစိတ်ကွဲအောင်ခွဲကကာထားသောနိုင်ရန်တစ်သားတိုင်းလင်းကားတိုင်းစသည့်အရာများသည် သူတို့အင်တိန်ကျော်တွင်ရှိသောမြေပေါ်တွင်စုပြုံကနေသည်မိုးမုံဆက်ဖွဲ့ဖွဲ့ကဟောင်းနှွမ်းနေသောထိုပစ္စည်းများကြားထဲသို့လေးတိလေးကံထိုးဆင်းလျက်ရှိသည်ထိုပစ္စည်းပုံများ၏နောက်တွင်ရှိသောငြိမ်သက်နေသည့်အရာမှာဆန်သတန်ထိုင်ကုန်ကြီးဖြစ်သည်လေကပင့်တိုက်၍လမ်းဘေးရှိတစ်ပင်များရိမ့်လှုပ်သွားသောအခါအလင်းစက်ပြောက်များကိုထိုင်ကုန်ကြီးပေါ်သို့သွားကြလျင် တန်ထိုင်ကုန်ကြီးလှုပ်နေသည်ဟုသူခံစားရသည်။သူမိမိထားသောအိမ်ထဲမှနေ၍မိုးရေစမ်းများကြားတွင်လေးလေးကြီးငြိမ်သက်အေးဆန်နေမိလှဲ့၍ရသောတန်ထိုင်ကုန်ကြီးကိုငေးနေမိသည်။သူငယ်စဉ်ကတည်းကထိုတန်ထိုင်ကုန်ကြီးပေါ်မှာအကျဉ်းချင်းထိုင်ခဲ့ပူပါသည်။သူလေးငါနှစ်သားကတည်းကဆရာမိုး၏ဆန္ဒဆိုင်သည်ထိုနေရာတွင်ရှိနေခဲ့သည်။ ထိုဟောင်းနှွမ်းနေသောတဲကလေးထဲတွင်ရှိနေတတ်သောပစ္စည်းများကိုသူအားလုံးလိုလိုမှတ်မိနေခဲ့သည်ဆရာမိုး၏ဆန္ဒဆိုင်သည့်ဓဏိမိုးကထင်းဝါများကိုခွဲစိတ်ကာထားသောမြေကြီးခင်းတဲကလေးသာဖြစ်သည်အထဲတွင်လက်တန်းမရှိတော့သည့်အမဲရောင်ခုံရှည်တစ်လုံးရှိပြီးထိုခုံရှည်တစ်ဖက်စွန်းတွင်ဘာအယောင်ဟုတိတိကျကျပြောရမရတော့သည့်ပိတ်စဖြင့်ချုပ်ထားသော ကောင်းအောင်တလုံးဟောင်းနှွမ်းနန်းစော်နေသည့်အနားအဖွာအညိုရောင်ဆောင်တထဲကိုခောက်၍တင်ထားတတ်သည်ထိုခုံနှန်းရှည်ကြီးမှာညဘက်တွင်ဆရာမိုး၏ကတင်ဖြစ်ပြီးနေ့လယ်ဘက်တွင်သဘင်ညက်သူများထိုင်ဆောက်တတ်သည့်ခုံလေးဖြစ်သည်ဖင်းနိုင်ကုန်းလေသာပေါက်ပြဲနေကအထဲမှအုံးစံဘက်များထိုးထွက်နေသည့်တန်ဆုံလေကလထိုင်ကြီးရှိတွင်အံဇွဲပါသောမှန်တင်ကုန်းတစ်ခုရှိသည် မန်ကညာဘက်တောင်မှာပဲ့နေကအလဲတွင်အကြောင်းနှစ်ခုနှင့်ပြဓာတော်တော်ကွာနေသည်အတော်ချောင်းနေသောအံဇွဲတွင်တော့တန်းလန်းအမြဲတမ်းရှိနေ၍ထိုအံဇွဲထဲတွင်တင်တုံးသားအဟောင်းတစ်ချောင်းစက်ကကြီးတစ်ခုလွှာသွားကကြီးတစ်ချောင်းရိုးရိုးကကြီးတစ်ချောင်းကော်စမြားဖွာထွက်ကဂျင်းထက်ထက်ပဲ့နေသောအနီရောင်ဘီးတစ်ချောင်းမြင်းမိဖြင့်ပြုလုပ်ထားသောသဘင်ရေစွတ် Brass တစ်ခုနှင့်သဘင်မှုံများရောနေသောအပေါ်စားပေါင်တာဘူးတစ်ဘူးရှိသည်ဝင်ပေါက်ဘေဘက်တစ်သားတိုင်တွင်တံတောင်ခန့်ရှိသောကပတ်တစ်ခုကိုချိန်ထား၏ထိုကပတ်ကိုတင်တုံးနာခရံအတွက်ဆရာမိုးကအသုံးပြုသည်ထိုမှန်တင်ကုန်အထက်တွင်မြတ်စွာဘုရားဓမ္မစကြာတရားဥကိုပြင်ဆဝက်ကီငါးပါးအားဟောကြားနေပုံပကြီးစာရွက်တည့်ရွက်ရှိသည်ပြက်ကလေးမှဖြေးကား
ဝကျန်းကွဲများကြားတွင်ကထားခြင်းဖြစ်သည်တန်းဆုံးလဲကလထိုင်းလက်တန်းပေါ်တွင်ဖားဥဆွေးနေသောအဖြူရောင်မဟုတ်တော့သည့်ချုံတဲ့တစ်ခုကိုတည်တည်ချာချာခောက်တင်ထားသည်အပေါက်မှဝင်ဝင်ချင်းဝကျန်းကွဲနိုင်ရန်ပေါ်တွင်ဆိုင်းဘုတ်ရှိ၏ဆရာမိုးစံတလူကြီးဆန်ကားချက်ကလေးတစ်ဆယ်မုတ်စိတ်ငါးချက်ဟုရေးထားသည်ထိုဆိုင်၏ထူးခြားချက်တစ်ခုမှာတည့်ရခြင်းနှင့် အေးမြခြင်းပင်ဖြစ်သည်ဆိုင်နှပေးတွင်ပင်စီထွက်ထွားအရွက်ဖဖဖပင်စီထွက်ထွားအရွက်ဖဖဖဗန္တာပင်ကြီးတစ်ပင်ကအုံမိုးပေးထားသဖြင့်ဆရာမိုး၏ဆိုင်သည်နွေရာသီတွင်တော်တော်အေးနေတတ်သည်ခင်းသာသောမြေကြီးသည်အမြဲတမ်းပြောင်နေတတ်သည်တယောက်ကောင်းညက်ပြီးသွားလျှင်ဆရာမိုးကအိုးဇံကွန်တစ်ပြက်စီးဖြင့်တခါလှည့်တတ်သည်သူ့ဆိုင်တွင်လထိုင်သူများ စပင်ညက်သူများဆစ်လိုက်ပြားကိုမြေကြီးပေါ်ချွေချခြင်းလုံးဝမကြိုက်နောက်တစ်ချက်ကဝချမ်းကာနိုင်ရန်တွင်ဓာတ်ပုံပါသောစာရွက်များပြက်ကလေးဟောင်းများကိုတတ်တည့်ရက်ကထား၏တချို့ပြက်ကလေးများတော်တော်ဟောင်းနှံ့နေပြီဖြစ်သည်မှတ်မှတ်ရရရုပ်ရှင်မင်းသမီးတင်တင်မူပုံစန္ဒာပုံနှင့်ဇော်ဝမ်းပုံတို့ကိုတွေ့ရသည်ထို့နောက်မဂ္ဂဇင်းမျက်နှာဖုံးများ တိုင်းနယူဝိစသည့်မဂ္ဂဇင်းများထဲမှရောင်စုံပုံများအပြေးပြောင်းကြသည့်ကပ်ပလီများပုံဂျိုဒုလွတ်တင်နေကြပုံကုံကားကြီးတစ်စင်းရှိတွင်အမျိုးသမီးလေးငါးယောက်မတ်တက်ရက်နေကြပုံများကိုဝချမ်းဖြင့်ညှက်ကားထားသည်ဆရာမိုးမှာအသက်50-50ခန့်ရှိပြီဟုမှန်းရတော်လဲအရက်ကိုတော်တော်လေးတောက်တက်လေးရှိသဖြင့်ပိန်ကက်ကပိုက်ကပူနေတတ်သည် မျက်နာကဖောတွတ်တွနှင့်မျက်လုံးကအမြဲတမ်းရီဝီဝီအေးရေးမဝဟုထင်ရသည်စွတ်ကျဲအင်ကြီးကသာအမြဲဝှလေရှိ၏စကားပြောလျင်အတန်တွတ်တွဖြစ်အေးအေးဆေးဆေးပြောလေရှိသည်ထူးခြားချက်မှာသဘင်ကိုတော့အမြဲတတ်တတ်ရရဖြီးလေရှိသည်မူးရွေမလဲသည့်နေများမှလွယ်၍သူတို့ငယ်စဉ်က သူတို့တဝိုက်တွင်စံသဆိုင်နှဆိုင်သာရှိသည်တဆိုင်ကဆက်ချောက်အပိုင်းထဲတွင်ရှိသောသူတို့နှင့်အတော်လှမ်းသည့်မောင်ညွန့်စံသဖြစ်ပြီးတဆိုင်ကတော့သူတို့အိမ်မှလှမ်းမြင်ရသည့်ဆရာမိုးစံသဖြစ်သည်ငယ်စဉ်ကသဘင်ညှက်ရသည့်အခါအေးဆက်၍ဖင်းနိုင်ကုန်လေသာမာသောဆရာမိုး၏ဆုံးလဲကလထိုင်ကြီးကိုလကောင်းခေါင်းလက်လျင်နှထင်ကိုလက်မလက်ကလေးတို့ဖြင့်ဖိညက်တတ်သော တော်တော်နာသည့်အထီအတွေ့ကိုလကောင်းတော်တော်နန်းကသဘင်တူများစုံနေတတ်သဖြင့်ခြုံလိုက်လျင်ရာကအသက်ရှူမဝသောသူ့ခြုံတဲ့ကြီးကိုတော်လကောင်းစီထဲမထားသည့်စက်ကတ်ကြီးတန်တစ်ချက်ချက်ဖြင့်တန်းဆုံးလဲကလထိုင်တန်တကြွီကြွီကိုလကောင်းသူကြောက်လန့်စိုးရုံခဲ့ဘူးတာမှတ်မိသည်ဆရာမိုးသည်ဘသူထံမှသဘင်ညက်ပညာသင်ခဲ့ရသည်ဆိုတာဘယ်သူမှမသိကြ သူတိတိအရွယ်မှစ၍ဆရာမိုးသဘင်ညှက်နေသည်ကိုတွေ့ရသည်ဆရာမိုးထံတွင်အများဆုံးသဘင်ညှက်လေရှိသောသူများမှာကလေးများသာဖြစ်သည်ဝေးဝေးမသွားခြင်းသောတခြားဆိုင်များတွင်လူဆောက်ရတတ်သဖြင့်စိတ်မရှိသောလူကြီးလူငယ်တယောက်နှစ်ယောက်လောက်တော့ဆရာမိုးဆိုင်တွင်တခါတရံညှက်တတ်သည်ဆရာမိုးဒီနေ့သဘင်မနက်ကောင်းညှက်ရသည်ကိုမေးစရာမလိုပဲလမ်းတစ်လျှောက်လုံးကအိမ်တွင် အလိုလိုသိကြသည်ညတွင်မက်ဒလင်တန်ဖြင့်တချင်းဆိုတန်ကိုကြားရလျင်ဆရာမိုးအနည်းဆုံးငါးကောင်းလောက်တော့ညှက်ရပြီဆိုတာသိကြသည်ဆရာမိုးအခန်းထဲတွင်ရှိသောပစ္စည်းများကိုသူပြန်စဉ်းစားသည့်အခါတွင်ထိုမက်ဒလင်ဘာကြောင့်မပါရသနည်းဟုမေးလျင်ထိုမက်ဒလင်သည်ရှိလိုက်မရှိလိုက်အမြဲဖြစ်နေတတ်သောကြောင့်ဟုသူဖြေရမည်ဖြစ်သည်သဘင်ညက်သည့်ကလေးနယ်သောနေမျိုးဆိုလျှင် ဆရာမိုးသည်ထိုမက်ဒလင်ကိုပေါင်ကအရက်တောက်တတ်သည်ပေါင်သည့်အိမ်ကလည်းသူတောက်နေကြဘီအီးဆိုင်ပင်ဖြစ်သည်ပတ်စံရလျင်ပြန်ရွေးသည်ပတ်စံမရလျင်ပြန်ပေါင်၍တောက်သည်ထူးခြားသည့်အချက်မှာမက်ဒလင်ကိုပေါင်နာလျင်ညဘက်ခဏသွားယူပြီးတီးတာတို့ဘာတို့ဘယ်တော့မှမရှိထိုညမျိုးတွင်ဆရာမိုးကတချင်းကိုမက်ဒလင်မပါဘဲအလွတ်ဟဲတတ်သည်
ညနေနှင့်ညဦးပိုင်းတွင်ထိုင်လေးရှိကြသည်ဆရာမိုးကလမ်းလေးစုံကတောက်ဆိုင်ဖြစ်သောကြောင့်ထိုနေရာတွင်ထိုင်လျင်လမ်းပေါ်မှမင်းကလေးတွေအားလုံးကိုမြင်ရသည်နေကင်းတွင်အရေးအေးသောကြောင့်ကြားထိုးချက်ထိုးအပူပြေထိုင်သည့်လူငယ်များလည်းရှိတတ်သည်သို့သောထိုးလူငယ်များအားလုံးဆရာမိုးဆိုင်တဲ့သို့ဝင်ကာကွဲနေသောမှန်ညပ်ပတ်နေသောပြီးတို့ဖြင့်ကောင်းဖြစ်တတ်တော်လဲဆရာမိုးဆိုင်တွင် ပေတော်မှာသဘင်ညက်လေးမရှိထို့သောမညက်ကြခြင်းမှာနောက်ပိုင်းဆန္ဒဇိုင်များခင်မီလာတော်လဲဆရာမိုးမှာဒီပစ္စည်းနှင့်ဒီပုံသာညက်တတ်ခြင်းဆရာမိုးဆိုင်တွင်ကလေးများသာညက်ခြင်းနှင့်ဆရာမိုးမူလာလျင်ဖြစ်ချင်တိုင်းဖြစ်လေရှိသောပုံစံကိုကြောက်ကြခြင်းတို့ကြောင့်သာဖြစ်သည်ဆရာမိုးသည်မူးပြီးဆိုလျင်တပတ်ခန့်ဆက်တိုက်မူတတ်သည်တညစာကောင်းကောင်းတောက်ရန် ဝေရသွားလင်တညာလုံးမပြတ်တော့ကမှောက်သွားသည့်အထိတောက်သည်မှောက်သွားသောနေရာမှာလဲဒီဆန်သဆိုင်တဲ့မဟုတ်လမ်းဘေးကျုံရာတွင်ဖြစ်၏မနက်မိုးလင်းလင်းထိုလဲနေရာမှာအိမ်ကိုမပြန်ဘဲတနေကိုပတ်စံလိုက်တောင်းကရသမျှတောက်ပြီးပြန်လဲသည်ထိုချိန်တွင်တော့ဆရာမိုးသည်ပတ်စံကိုတကယ်လမ်းဘေးကသရောင်းစားတောင်းသလိုတောင်းတက်ခြင်းဖြစ်သည်ဆက်ချောက်ွေ55လမ်းစုံဖန်နေဝန်းထိပ်တင်ကန်းကျွန်းစီစသည်တို့တွင်သူ့ကိုပတ်စံတောင်းနေတာတွေ့ရသည်ရက်ွက်ထဲမှာဩဇာအာဏာရှိသူသူ့ကိုနိုင်သူတဦးဦးကဂုတ်ပိုးဆွဲပြီးခေါ်မလာမချင်းသူတောင်းနေတတ်သည်ထို့သို့ခေါ်လာစူပူမမဲကသူ့ဆိုင်ထဲထားလိုက်လျင်အိပ်ပျော်သွားတတ်ပြီးနောက်တနေ့မနက်တွင်စက်ကတ်ကြီးကိုမြင်းမီဘရက်စ်လေးဖြင့်ပုတ်ကာသဘင်ပြန်ညှပ်ပြန်သည် တကိုရေတကာရလူပြိုတအူးမို့လားမဆိုနိုင်ထိုကိစ္စရက်သွားအောင်ဖြေရှင်းပေးသူမရှိဆရာမိုးထိုသို့စလုတ်ကစားကတော့ရှက်ကြသောအကူအတော်ဆွေမျိုးမကင်းသူများကတွားရောက်ခေါ်ကြစူပူကြလှုပ်သည်မကြာခဏဖြစ်လာတော့ထိုကိစ္စကိုလူတွေအားလုံးကရှက်စရာဟုမထင်ကြတော့တာလဲပါသည်ထမင်းစားလောက်ယုံအရက်အနည်းငယ်တောက်ယုံလောက်ဆိုလင်တော့ ဆရာမိုးသည်သူ့မက်ဒလင်ဖြစ်တခြင်းဆိုတတ်ပါသည်မက်ဒလင်အတီးတိတ်ကောင်းကြီးမဟုတ်တော့လဲသူဆိုနေကြတခြင်းတွေကိုတော့သူပိုင်ပိုင်နိုင်နိုင်ရ၏လမ်းဘေးမှာတပတ်လောက်မူးလဲဆုပ်ပြတ်ပတ်စံတောင်းပြီးပြန်ကောင်းသွားလင်တော့မနေ့ကလောက်တာသူမဟုတ်တယ်လို့ပင်အေးအေးဆေးဆေးသဘင်ပြန်ညှက်တတ်သည်တခါကသူသည်ဆရာမိုးကြောင့်ပြဿနာတစ်ခုတက်ခဲ့ဖူးသည် သူမနှစ်သက်သောလူတစ်ယောက်နှင့်ပေါင်းသည့်ကိစ္စဖြစ်သည်ထိုစဉ်ကသူသည်သူ့ချစ်သူကောင်မလေးနှင့် BOC မှတ်တိုင်နာကရွှေဧည့်သည်လက်ဖက်ရည်ဆိုင်တွင်ထိုင်နေစဉ်ဖြစ်သည်ထိုင်နေသည်ဆိုတော်လဲပြဿနာတစ်ခုကိုဖြေရှင်းနေရခြင်းဖြစ်သည်သူ့ချစ်သူကနားလည်စပြုသွားချိန်လဲဖြစ်သည်ချစ်သူရီစာစိတ်ကောက်ပြေစာအချိန်တွင်ဆရာမိုးကဆိုင်ထဲရောက်လာ၏ သူမမြင်ချင်အောင်ဆောင်းနေလိုက်တော်လဲမရတခြားဝိုင်းများကိုလက်ဖြင့်ပတ်စံတောင်းပြီးသူ့ဝိုင်းသို့တက်တက်ဝင်ကလာ၏သူမျက်နာတစ်ဖက်လွှဲထားတော်လဲမရလက်ဖြင့်ကပတ်စံတောင်းသည်သူ့အမကချက်ချင်းပတ်စံမပေးသေးပဲကတော့ပါသေးရဲ့ဟုသွားပြောမိချင်းဖြစ်သည်စောစောလုပ်ပါညီလေးအားငါးချက်လောက်တော့ပေးခဲ့ပါဦး ဆရာမိုးစကားဆုံးတော့သူ့ချစ်သူမျက်လုံးကသူ့ထံဒိုင်းငနဲ့ရောက်လာ၏ဆရာမိုးပုံစံကဘယ်နှစ်ရက်လမ်းဘေးမှာလဲခဲ့တယ်လဲမသိစုပ်ပြတ်တန်းစောကတော်တော်အခြေအနေဆိုးနေသည်လှုပ်ပါစိုးစိုးရာကိုရက်ဆွေရက်မျိုးတွေပဲငါချက်တော့ပေးပါသူမြ мян ပတ်စံပေးတော့စုတွေပါတွေတောင်ပေးနေသည်သူ့အတွက်ကတော့ စိတ်ဆိုးပြေကစားချစ်သူနဲ့ဆက်၍ပြက်တနာတက်ရသည်စောစောနင်းနင်းဒီလိုသရောင်းစားမျိုးနဲ့လဲပေါင်းတာပဲလားဟင်ဟာမဟုတ်ဘူးဟဆရာမိုးကသရောင်းစားမဟုတ်ဘူးဟသူကငါတို့အိမ်သားကသဘင်ညက်တဲ့လူပါသူကမူးလာရင်တော်ပြီစောစောနင်းကခွေးမိကောက်ကြီးတော့ဆိုပဲဒီလောက်ဆုပ်ပြက်ပြီးလိုက်တောင်းနေတာတော့မှသရောင်းစားမဟုတ်ရင်ပါလေ
तू मम्मा या चिदू ने प्यालू से सेबे अच्छे ने सोवा दो के आई सेयामो प्यांगाओ ने जारो तू म्योते इठा दो ढोता पी शंदो आटू या दी सॉरी नीले आ कोले मती डोलू बा पालो मती या माले कम्या चनो नमे गुराओ खो दी राबे एरा प्याता ना आप्या तीला ठी टाइम टाउन वाइन टो दी रे नागा लुये सोबी आगो मीरा ठे मारे क्वा टोरो भ्या नौ खम्या चनो गु टुए बेरो मा लामा टाउने ठीरो ले सेया मोगा म्यानंगे ले भ्यो गले फिए गरी पेशा दी ठो गरी गुरो सेया मोगा ती भाई ती दी ट्वा ठाई वे दौखा याव या भ्यान ई 49 का यदि दिबत सवना मटाई ने 39 का रे यदि सवना मटाई को सठा दो लंजा गले तकु सवना मा शी दी मनन ने ညနေ တွင် ဈေး သွား ဈေး ပြန် ចောင်း သွား ចောင်း ပြန် ਨੇ ယုံ သွား ယုံ ပြန် လူတို့ ကြောင့် ထို လंजा ကလေး သည် တော်တော် လူစီ သော ဖြက်လန်း ကလေး တစ်ခု ဖြစ် သည် ထို ဖြက်လန်း ကလေး မှာ ဆရာ မိုး၏ အကောင်း ဆုံး စကြက် လည်း ဖြစ် ပါသည် တနေ့ သူ့ ချစ် သူ နှင့် သူ မနက် ခင်း ထို လန်း ကလေး ကို ဖြက် ကာ ရှောက် ကြ သည် လမ်း ညင် ကလေး ဖြစ် သဖြင့် လူ ကြက် နေ သော ထို လန်း ကလေး ထဲ မှာ ဆရာ မိုး ပတ်စံ တောင်း နေ တာ ကို တွေ့ ရ၏ ခပ်ဖြည်းဖြည်း သွား ရ သော လူ အလုံး ကို တောင်း နေ ခြင်း ဖြစ် ၏ သူ က တော့ ခက် တီတီ သာ နေ လိုက် သည် သူ ဆရာ မိုး ရှေ့ ရောက် သွား တော့ လက် ဖြန့် ပြီး မှ မော့ ကြည့် က လှမ်း သွား ၏ ပြီး တော့ သူ ကို အား နာ တယ် လို့ ကြည့် က ဟာ sorry sorry သော သွား သွား လက် ဖြည့် ဝေ ရန် က တောင်း ခွင့် မှ ရုပ် သိမ်း ပြီး pass ပေး လိုက် သည် ဟေ တတောင်းစားက အထူး ကင်း လို့ ခွင့် အပေး ခံ ရ တဲ့ လူ ပေါ့ လေ ဟုတ် လား သူ့ ချစ် သူ ရီး သော စကား ကို ဘာ မှ ပြန် မ ပြော နိုင် ဘာ ကို ဒေါသ ထွက် ရ မှန် လဲ မ သိ ဘာ ကို စိတ် ဆိုး ရ မှန် လဲ မ သိ သူ ထို သို့ ဖြစ် ခဲ့ ရ ဘူး သည် သို့သော သူ့ သဘင် ကို တော့ ဆရာ မိုး ကောင်း နေ လင်း ဆရာ မိုး ဆိုင် မှာ ပဲ ညှက် လေး ရှိ ပါ သည် ए မင်းကလေ अटाउं खन यारा डाउ म ने दे रे मिंग गा तो पत्त नेरा को मिंग को मे खली म्या म्हट नेला तंगे जी म्या गा तु को मचे मनत प्यो जा ली शी दी खली म्या दा ညှက် ली शी तफि तु को तमिन खली हु प्यो जिन फि दी सिया मो ठन ट्विन ज़बिन ညှက် छिन मा अछ्या नछ्या शी बा दी तछ्या ngế सिन गरे गा ညှက် ला दो जाओ फि दी तछा साई म्या मा ညှက် लिन अतः शु मोवा दलो खंजा या ले शी नौ टच्चे का सिया मो दी तू गो टच्चा लुंगे म्याने मटुवे अनेंगे सेदना था दी हु ठेनो जाओ फिर दी तू न्याने बाइन्वे लाने शी सिया मो सबे न्या जाइन्वे ठाइन्येंगो तू मेगा लोंगवा मचाई बा एरी अमूदमा युदमा साइंगा लुए भी ने ठाइन्जया मशीरो बुला एरी मागा लुगा लुजों हो कौमा ले नौ ဒီ ကောင်မ လေး ပြောင်း နေ ငါ မကြိုက် ဘူး ပထိုင် နေ ဟု အမေ စူပူ တားမြစ် လေး ရှိ သည် ကျွန်တော် အမေ တယောက် တည်း တောင် မဟုတ် ကျွန်တော် တို့ နာက တခြား အမေ တိုင်း လူလို ပင် ဆရာ မိုး ဆိုင် ရှိ တွင် ထိုင် ခြင်း ကို မကြိုက် ကြ မနှစ် တက် ကြ အမေ ပြော သလို ဆရာ မိုး ဆိုင် ရှိ သည် လူ ဆုံ သည် ပြဿနာ များ သည် ဆို သည် အချက် က တော့ ဟုတ် ပါ သည် ထို ဆိုင် ရှိ မှာ ညဆို လျင် မှောင် ရိပ် ကြ သည် အတွက် सेजाओ शुदी लुंगे रे गिटार टी ये ठाई डट दी नेबत सोलिन अनजा वाई ने पसन जी चा ठो दु म्या शी दी ညनी जाओ ने कौमा ली म्या को प्यांग दु नाउ दु म्या शी डट दी लुंगे जी यान फिट जा लिन ले सिया मो साइन शी मा छौं याई दा म्या ई तो तू ठो या म्या आ लों को मलौ बा ज्वेल दु लुंगे म्या शी तफि तो ठाई जिन दा फिट बा दी सिया मो गा ले तू साइन शी मा लुंगे रे कौमा ले म्या को लान ओ सा लिन मचाई हे गाउ रे ngा साइन तैखा जा मे क्वा हु अमे कान क्वट डई तो दो बे लुंगे गा मा रो गयु म साइट डजा सा मे ओ मे दा फि तखा दियन तुरो से जाओ सु नि जिन याव दवा लिन सिया मो गा तू को निन लट डती लक गौ खो गा टू टू टा मि दी
ซอซอเมียนเปียนตัวเราเล่าได้กี่สามสิบบุเมียนก็เปียตนาแต่เมียนเมียนก็ตักดูจังตาอันยองเนี่ยกว่าเปียนเปียนทุกเจ้าเสียโม่สันเสียดีอเมย์ไม่เจนได้เช่นตัวเอ็ดตามมันได้เพียตัวอเมย์สก้าแต่น้ำมันทองเป็นตัวถ่ายได้เช่นเป็นพี่ดีทุกเปียนเสียโม่เนี่ยตัวเจ้ามาสัตว์เจ้าตะคุสีดีทุกเจ้าก็รอตลาดตะคาตัวมะฮูนั่นตลาดตะคาเล่าได้จังได้ดี เสียโม่ก้องเสียก้องสังอาก้องเล่าอย่าแม่เดลินเปียนยุ่ยเต้นโดดเล่าไปตัวก้าแม่เดลินดีดอนยามยูรุ่นตัวเสียโม่เตะเทิดตัวเด็ดดีเสียโม่มูลาลินตีดีตะเชงก้าอเมียเดนเลงอาบูดาพิบาร์ดีย่าเซนทากูเบอเมียตีดีตัวเนตินัยอเช็ดบัวสิบัวเตียมาเชนเดมีเมลวันเนปันหน่วยก้าเซ นั่นมาเลี้ยงเนื้อเลี้ยงเนี่ยกูเตียนไล่อีอ่ะมึงคงอ่ะเป็นตัวน้าบ้าตัดเชนรู้ด่าพี่ตัวก้าวอยู่ตามพี่แล้วก็จะดีจะตัวเจ้าตัวสาเจียนเลยมันนี่ไหนตัวเดทให้ตัวก้าตัวเนี่ยตัวไล่ดีจะดีเสียโม่ก้ารอแม่เรื่องเล็กที่ไล่เฮ้ไล่ดีอีกเลยโม่ไล่เสียโม่ไอ้ยักษ์ก้าวหน้าบ้า ยาสูดีมาข้าแม่นั่นแม่มาก้องแม่งูรอมาต่อผู้ดอเลยตูตีบาดีเสียโม่ไปไปเสียเสียต้องในบังกูจีวีตูไม่มีเช่นนั้นพี่ดีเสียโม่ก็ยักกูยินวิจันต่อตัวจุยไปกันกันเลยพี่เหงาก็จุกคะแนนมีอ๋อแต่ใจเด็กหมอเช่นพี่อียาเปลี่ยนกูเตะเตะช้าช้าก็ยูใส่มาบ่จุยไปกันลงเทิดตูพี่เนี่ยสว่าเทบ่ อายะขวบกูมากะนักขันวินเตยวีมอไลเชนวินเมียลงกูไม่ไล่ปงลูกกูจีกาตู้เทนวินอายะดีตัวโตชูนิดละหูเทมีวีไม่เช่นนั้นพี่ดีฮะเบิกะก้อนยามาเลยอายะสุระลงว่ามะก้อมูเมย์ต้าบุษย์มะกุเนเมย์กะอันยองเนลูตักดูจังดางารูกะบัวสูนิบีอายะฮะเบโรมะมะก้อมู เมียอเมียมาท่าเสียโม่ก็สก้าวพี่ก็แม่เรื่องดีกว่าสั่งยี่ตูตีบาดีปันหน่วยก็เสียพี่ดีปันหน่วยก็เสียปันหน่วยก็เสียเสียเดชส่งนาดามยัย ชาบงพูดมาลุยยินเนี่ยเอาชิชาลุนดูปูดบินชาพูยยิมีส่งส่งสิ่งเดียวลากมือหน่วยชิดตัวยี่บัวส่งเดียวไม่เปียผู้กวยแต่เช่นส่งเนาะกว่าคะแนนมีเอาตอบยังยี่เสียโม่ยิ้มไม่ยอมบุล่ะ อามีก็ไม่ทราบบุล่ะอามีก็ใช่มาดงอะไรสักเหตุอะไรเจ้าก็ยอมบิดากว่างาก็เปลี่ยนเนื้อตาเรียโยรากันละเจ้าย้อนยังอันเลวเชียวลูกจนเราไม่เมเนจ้าบีจนเราตีตะกรีก็เสียโม่ก็ที่ตะเชนวยจีเบตีนี่ละแต่ชาติเชนไม่ใช่ดอกบุล่ะตู้สก้าเจ้าเสียโม่ก็ไปท้าตัวเมรลิงกูเสียมาไปก้า เงี้ยนี่ดีปีรอมาเลเล่นั่นแหละพี่งาก็ที่ตะเชนวยกูไปใจด่ากูกว่าที่เปลี่ยนก้อนเนี่ยตะเชนวยอเมียจีสีดาบ่ทำไมแม่งาไม่ดีดาบ่งาก็รอด่าไปเฮ้ถ้าสูเสียโม่มาสั่งแล้วนุยบารุยสิเนบิเทนเนี่ยเอาละแล้วเป็นบิดาเลี้ยงก็เสียโม่นักเอาเอากู จ้างนี่ตะพี่เสียโม่ยสับพี่พี่เปียงกูมีเนียยสีดาบอกว่ารู้สุดาเอชเน่นี่นี่ดาเบ่รู้จำบ่าวมั้ยไปดูเลยเมียงาเลยกว่าไม่ตีจีมันเนี่ยพี่อ๋อนี่รอเลยบ้ามามามาทุดาลูกจำบ่าวมั้ยบ้าพี่พี่บ่ฮะเอริลูรอไม่ยาบูกว่า ภาพพี่ๆรอไม่อยากบุ
ไอ้ดีลูกเราไม่พี่บุมาหาบุเลยจนเราพี่ว่ากันตู้สก้าไม่ส่งเงินเสียมูกาเล็กกว่ากูสามยันอีดีเด็กขาโร่เช็ดบุ้ยสิบบุ้ยเตียแต่เช่นส่งตัวโร่เสียมูมาอุ่นเนี่ยมาเจ้าจีเงินนี่ดีพี่โร่เมริลิงกูปุ่ยเลยเสียบอะไรกูพ่ออีงาเช็ดก็มาลีกาดีว่ากันไปกว่างาลูไปดีว่ามวยไปงาลูไปเสียมวยว่าหูเปลี่ยนมาตัวนี้ต่อบ่าวทอกูเป็นเปลี่ยนพี่พอนี่สิเสกงาตัวนี้ต่อสามีสวยตองสามีสวยมีสักชาวสาดอยากกวดวีปองสูท่าดีนี่อากูบ่าวทอกว่าหูขอดีน่าดอว่าที่ดีนั่นสิงเลยสิ่งที่นั่นสิ่งบ่าวทอกว่าหูขอจ้าดีทุกอย่างจะคู่ใจมีเนี่ยแต่ที่มีเนี่ยวันนั้นมีบ่าวทอกเนี่ยแต่สัตว์เดี๋ยวสุดโต่งลูกมูเยียจีนีบ้าก็ไม่รู้นั่นสิ่งบ่าวทอกว่าเป็นพี่บ้านดีตู้เพจีไม่จีมีเลยบ่าวทอกว่ามวยตู้เพจีไม่มีเลยบ่าวทอกว่ามวยเสียมูบุญบังสิเลยบ่าวทอกว่ามวยด่าพี่ดีตู้ก็คนเราการดูบารีมาหอบูทำไมตัวตัวสวาเลยกว่าตู้เยี่ยมีน่าท้องนี่ดีมาเต็งยุ่งเย่ยืนหน้ามาตู้เนี่ยงาแต่เจ๊ไม่ตุยเดงาสกับยอร์ตู้ก็งากูปิดตัวมีชัดว่าด่ากว่าเอร่าบาเบกว่าฮ่าเสียมูกาเลยไปรู้จีเลยติดติดชิจ้าพี่มาบ่เอร่าเบลีเอร่าติดติดชิจ้าเบดาเบลีนี่บ่าวเอริกก็มาลีกาไปดูเลยบาทูมาเลยกว่าเมนดีรอบาทูมาเลยอะไรกันไปมาหาบุลีบ้าน้าบาสับพี่ตัวเลยเสียมูกาขวากูยูยูยายังเหงากว่านี่เปลี่ยนอีตู้ยังบาเด็กาเมรลินจีกูปีน่าชาไลบีพี่ดีตู้กาตะเทดาตียังเนี่ยอยู่ไล่เด็กกว่าตู้มิงลาจังกาเลยสีไล่ดากว่างารู้ยามาเอริมิงลาจังเราลูมยาดาเชียงเป้จุยดาเป้ชิมาเลยทมิ้นจุยเดโมฮิงกาจุยเดกาแฟเนี่ยชิเกโมจุยเดเอปีโรนี่มันเลือดบาดได้ดากว่าตียาลูไปคุยหน่อยไหมแล้วเป็นมีได้เลี้ยงสียาเนี่ยกว่าเล็กเลยดูอายาป้ายาสกับยนี่ดูเสียมูมีน่ะวันละลาดีขารวินจีนักกับยนี่ดูปงจังกูสิ่งนี้สิ่งนี้ตู้ตัวใหญ่เนี่ยมันเลือดวิบารวิตายดางารู้อยู่ว่ามาปัตมาจงเบกว่ามิงลาจังกูเนี่ยมันเลือดตายดาตู้เบสีดากว่าสีไล่เดมิงลาจังกว่าเด็กเก็บเนี่ยมันเลือดวิตายดาเนี่ยมันเลือดสุราคู่เอเปลิงกูพิวรามหูละเอร่าสันดาลาเซียมวยฮะเอรีดงะเนี่ยมันเลือดกะมิโนคู่เอรีลูมหูบูกว่าใจก้อนนะตูก้าทั้งโอเล่พ่อเทียบีสิ่งเกิดสิ่งใดอะไรไม่มาหูบูสิ่งเกิดสิ่งมีตากูตียาวตะลุขลีโอลูจิโอตียาวตะลุไหมถ้าเก็บกว่ามีงูมีสิ่งเช่นนี้ตูก้าวยี่ไล่มีดีเอ๋บอกว่าทับไปไหมอาจินะบาร์เร่ตูก้าเนมเล่ใจนั่นเนี่ยลูเนี่ยชาลากูกว่าทุ่งหญ้าต้นหญ้าลูทุนเนมเล็กก็ไม่ได้ทั้งพี่ตู้เสียมูมูบีหูยูซาก้าเปลี่ยนลาเคดีตู้เชนเอาเนี่ยยังมาแต่ว่าจีกูจ่ายยาอีคู่รอบพี่ไม่ได้ตาแต่พี่ตีว่าอะไรตู้ตัวขวาลูพี่ก็บีกว่าไม่เจน่าลูรอไม่หูบาบูไม่เชนตาลูสุลาดูตะอูบวาเวชิตูชิยามะลาวนวนพยาติไลบูจวยน้องญาเมียတွင်เสียมูอตันจ้ายาดอเลตูใต้ไม่ตวบีสาတွင်ล่นนี่ตะคาเตียนชินนองเนยอกมา
但加压的卡拿套也是要没事能够谁满的身上的没得的小多的卡轮嘞是要没个你们立给啥路一杯表表你的片也请啊便便拉开压的托车不愿都把马没得开压是要没意那么来说你里头的钱数来都搞到你们立来说你里头会对个请到你们表你的မတော်ပြတော်သည့်နောက်တစ်ချက်ကလည်းသူဆရာမိုးလက်တန်နှင့်အပေးယူတဲ့နေတော့နိုးလာသောအမေနှင့်ဂျုံကကောင်းကောင်းအဆူခံလိုက်ရသောကြောင့်ဖြစ်သည်အခုတော့သူအိမ်ရှိလမ်းမီရောင်ကိုအပြည့်အဝရနေသည်အလင်းရောင်ပြောင်းသဖြင့်နေ့စဉ်တွေ့နေကြထက်တမျိုးဆန်းနေသလိုထင်ရသည်အခုတော့ဆရာမိုးတည်ပြီးမိသားစုမရှိသောပဆန်လိုက်တောင်းတက်တော့အယက်သမားတည်သည်ဖြင့်အတုပကမစည်းအိမ်မရှိသဖြင့်ဖဲတိုင်ခန့်ချင်းဘာချင်းလဲမရှိသူ့အမကတော့ဘုန်းကြီးဆွန့်တုတ်ပေးသည်ရက်လေသည့်ညတွင်ဆရာမိုး၏တဲကိုဖျက်ပစ်လိုက်ကြသည်ဆရာမိုးအတုပကိုသူလဲလိုက်မပို့လိုက်ရပါเจ้าမှာလက်တွေ့ရက်နှင့်တိုက်ဆိုင်နေသဖြင့်ဘယ်လိုမှအချိန်မအားခဲသူငင်းနေချိန်တွင်ညာမိုးကတိုးကရွာလာ၏စန်းတရားဆရာလက်ကွက်စမ်းသလိုအိမ်ခေါင်မိုးပေါ်သို့မိုးပေါက်ကြီးတွေတဝုံဝုံကျလာသည်မိုးပေါက်ကြီးတွေကျလာသဖြင့်ဆရာမိုး၏ဆုံးလဲကလက်ထိုင်နှင့်တဲဟောင်းဖြစ်ထားသောပစ္စည်းအစုပ်ပုံများဝေဝါးသွားကြသည်ဟဲ့တာကိုဇော်မအိပ်သေးဘူးလားဘယ်အချိန်ရှိပြီလဲတရေနိုလာဟန်တူသောအမေကအိမ်ရှိမှထိုင်ပြီးလမ်းမဘက်တွင်ငေးနေသောသူကိုမေးလိုက်သည်ဟုတ်တယ်အမေအိမ်မရတာနဲ့ငေးနေတာအမေကအိရေးဝလာဟန်ဖြင့်အိယာထဲပြန်မဝင်သေးပဲခုံမှထိုင်လိုက်သည်အမေနေ့လေကအတုပပို့သေးလားနင့်ဖေလိုက်ပို့တယ်လေตาเลလက်တွေ့ရှိနေတာ ਨੇ ဘယ်လို့မှမအားတာ ਨੇ အမလီကို့ကြောင်းသွားเสียရရှိတာသွားဖို့ဖြတ်နေเสียမလိုပါဘူးဒီလိုအရက်သမားတနေ့မတည်တနေ့တည်မှာပဲတည်သွားအေးတောင်အေးသေးတယ်တံတောင်းစားတတရှိတယ်ဟာနင့်နဲ့ပါဆိုင်လေအမေကဒေါသဖြစ်ပြောကစပွဲပေါ်မှာရင်းနှွေးချမ်းအုပ်ကိုကောက်ငှဲ့ကတောက်ဤသူအမေမျက်နှာကိုကြည့်ကရင်ထဲမှာတခုခုဖြစ်သွားခဲ့သည်အမေတို့မင်္ဂလာဆောင်တော့ကနေမလစ်တွေဘာတွေတိုက်သေးလားနေမလစ်အေးတိုက်တယ်လေအဲ့ဒါဘာဖြစ်လို့လဲနီကိုရဲ့မုဒိတာမဂ္ဂဇင်း1996ဒီဇင်ဘာလတန်ဆုံကျူးတဲ့ညဝတ္ထုတူစုမှ